ဒီနေ့မိတ်ဆက်ပေးမှာတော့ Ava Media AS311 AI speaker phone ပဲဖြစ်ပါတယ် AI speaker phone ဖြစ်တဲ့အတွက်ကြောင့်မို့လို့ speaker ရော microphone ရောတခါတည်းပါဝင်မိတာပေါ့နော်ဒီကောင်လေးကိုဘယ်နေရာတွေမှာအသုံးပြုလို့ရလဲဆိုတော့ online learning လုပ်နေတဲ့လူတွေ personal use အနေနဲ့ဆိုရင်က work from home အလုပ်လုပ်နေတဲ့လူတွေအတွက်လည်းပေါ့ပအသုံးပြုလို့ရတယ်နောက်ဆုံးအနေနဲ့ဆိုရင်ကကြတော့လူ4ယောက်5ယောက် meeting ခန်းနေထဲမှာ audio conference meeting ပြုလုပ်တဲ့အခါမျိုးကြာရင်ဒါလေးကိုပေါ့ပလွယ်ကူနဲ့အသုံးပြုလို့ရတယ်ပေါ့နော်ဒီ speaker phone လေးမှာပေါ့နော်ဘတ်တန်5ခုပါလာတယ်အပေါ်ဘက်ကဘတ်တန်2ခုကကြတော့အတန်တိုး short လုပ်တဲ့ဟာပြီးတော့နောက်တစ်ခုကကြတော့ဒီမှာက mic mute တဲ့ဟာပေါ့နော်ပုံမှန် interface တွေနဲ့မတူပဲထူးခြားတာအနေနဲ့ကကြတော့ဒီမှာ AI ဘတ်တန်ပါဝင်လာတယ်နောက်တစ်ခုကကြတော့ undo ဘတ်တန်ပါဝင်လာတယ် AI ဘတ်တန်လေးကဘာလုပ်လို့ရလဲဆိုတော့ကကြတော့နောက်ခံအတန်တွေပေါ့နော်နောက်ခံစုညံအတန်တွေကိုသူက short ချပေးတယ်ဒီ undo ဘတ်တန်လေးကကြတော့ Windows မှာ control Z function နဲ့အတူတူပဲပေါ့နော်အသုံးပြုမယ်ဆိုရင်ကကြတော့သူ့ကိုဒီမှာကကြတော့USB Type C ဘတ်တန်ကိုထိုးလိုက်မယ်ပြီးသွားပြီဆိုရင်ကကြတော့ဒီဘက်က USB ကိုကကြတော့လက်တော့မှာတက်လိုက်တိုင်းဆိုတာနဲ့စပြီးတော့အသုံးပြုလို့ရပြီပေါ့နော်အဲ့ဒါဆိုရင်တော့ဒီ speaker phone လေးမှာပါဝင်တဲ့ AI ဘတ်တန်လေးကိုစမ်းပြပေးပါမယ်ဒီ AI ဘတ်တန်လေးကိုမအွန်ခင်ပေါ့နော်ညီမဒါကတော့စမ်းပြီးတော့မှပြောနေရပါပေါ့အဲ့ဒါဆိုရင်တော့ညီမရဲ့အနောက်က background noise တွေကိုကြားမှာဖြစ်ပြီးတော့အကယ်၍ပေါ့နော် AI ဘတ်တန်လေးကိုညီမ online မယ်ဆိုရင်တော့ညီမရဲ့အနောက်က background noise တွေကိုကြားတော့မှာမဟုတ်ပါဘူးဒီ speaker phone လေးကတော့ budget လဲတက်တာတယ်နေရာတကာကိုလည်းလွယ်ကူတည်သွားလို့ရတယ်ပေါ့ပလည်းအသုံးပြုလို့ရတယ်ဒီ speaker phone လေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ Fortouch မြန်မာအခုပဲဆက်သွယ်မြင်နိုင်ပါတယ်ဒါအားလုံးကျေးဇူးတင်ပါတယ်